ရှမ်းပြည်နယ်မြောက်ပိုင်းတေဘောနဲ့ကြောင်မဲမြို့နယ်တွေမှာလက်နက်ကင်အဖွဲ့တွေရဲ့တိုက်ပွဲတွေကြောင့်စစ်ဘေးရှောင်နေရသူတွေဟာဖေဖော်ဝါရီလ12ရက်နေ့မှာတော့ထောင်လေးရာခန့်အထိရှိလာပြီးစာနယ်ဂျင်းခါလိုအချက်တွေမြင့်တက်လာနေရလို့သက်ဆိုင်ရာစစ်ဘေးရှောင်စခန်းတုံးကူမှာဆစ်ရှောင်နေရသူ600ခန့်ရှိရဖြစ်တယ်လို့သိရပါတယ်။ကြောင်မဲမြို့နယ်အတွင်းမှာတော့တိုက်ပွဲဖြစ်ပွားမှုတွေကြောင
တယ်လို့စခန်းတာဝန်ခံတွေထံကသိရပါတယ်။ကြောင်မဲမြို့နယ်ကဆေးဘေးရှောင်တွေရဲ့အခြေအနေနဲ့ပတ်သက်ပြီးကြောင်မဲမြို့နယ်ဆေးရှောင်စခန်းမှာကုညီကယ်ဆယ်ရေးလုပ်နေသူကိုသားစော်ကအခုလိုပြောပါတယ်။တော့အခုကျွန်တော်တို့အစနိုင်စိတ်ကလောက်တယ်ကျွန်တော်တို့ကကျွန်တော်တို့ကလူရှိစားစီရစားရတရားပြစိတ်ကိုကျွန်တော်တို့ကဟိုတတော်ထင်းရတာပေါ့ဟုတ်ကဲ့ကျွန်တော်တော်တူတောင်းသားဆိုတော့လေတာဝဲဒီအစားတောက်တွေပဲအားကြည့်ပေါ့လေအခုကျွန်တော်တို့ကအဲ့လိုပြောတာလေကျွန်တော်တို့ကအခုဆိုရင်ကျွန်တော်တို့ကပုံမှန်ဟင်းကိုတို့ကိုအခုကျွန်တော်တို့ကနိုင်နေတဲ့အတွက်ကျွန်တော်တို့ကဟင်းဒီမျိုးလည်းနည်းနည်းလူရဲ့လူရှိရဲ့ဒီကြောင်းလေးတော့တုံးခွက်ဖြစ်တော့ပြင်းရဲအဲ့လိုမျိုးရပြတခုခုဆိုရင်တော့ကျွန်တော်တို့ကနောက်နောက်ခွက်ပြန်ရှော့ကျွန်တော်တို့နဲ့စကန်းတစ်ခုလူကျွန်တော်တို့ကတရက်ကိုတို့ကျွန်တော်တို့နဲ့ပြေကို2000လောက်တော့သွားမှဖြစ်တယ်ဆိုကျွန်တော်ကြည့်ရတာဟုတ်ကဲ့ဆက်တူလာဖို့လည်းရှိရပါသေးတယ်တိုက်ပွဲဧရိယာကြီးကျေလာပြီးသူကြီးလက်ပြန်လာတယ်ကြီးလာတဲ့အင်အားပုံပြီးများလာတော့ပြေဆိုတော့နားပုံနားသိမ်းကောင်းဟင်းအဲ့ဒါကြီးအကုန်တိုးလာပြီဟုတ်ကဲ့ဒီကနားခံဆိုရဲဆိုကျွန်တော်ကြောင့်မနဲ့နင်းလေးအဲ့မှာတော့အခုနားခံလမ်းပြောလက်မကြီးတက်နေကြနေပြီတော့သူနားကတ်နေပြီတော့အဲ့ဒီကျောင်းကအကုန်ပြေးတော့မှာသူစီပါရဲ့ဟုတ်ကဲ့ဟုတ်စပူကကျွန်တော်တို့ဒီနေ့ကလူရင်အားကဥစ္စာလောက်ရှိသွားပြီကျွန်တော်တို့ကျွန်တော်ရှိရတယ်စပေးရှောင်တွေအတွက်အဓိကအားဖြင့်စားနပ်ရိက္ခာသုံးဆောင်တွေလိုအပ်နေရဖြစ်ပြီးဒုက္ခသည်စခန်းတစ်ခုမှာလူတစ်ယောက်ရဲ့စားစရိက္ခာတစ်ရက်ကိုငွေကျပ်2000ကျပ်ကုန်ကျစရိက်ရှိနေရလို့စစ်ရှောင်ကူညီကယ်ဆယ်ရေးအဖွဲ့တွေထံကသိရပါဗျ။ရှမ်းပြည်နယ်မြောက်ပိုင်းမှာလက်နက်ကင်တပ်ဖွဲ့တွေအချင်းချင်းထိတွေ့မှုတွေကြောင့်2019ခုနှစ်ဇန်နဝါရီလပထမဘက်ကစပြီးစပေးရှောင်သူတွေပြေးလွှားနေရတာဖြစ်တယ်လို့သိရပါဗျ။